စိတ်အပြောင်းလဲအယမ်းမြန်တဲ့လူတွေစိတ်ကြောက်ကြရအယမ်းရှိတဲ့လူတွေပြောချင်တာကသူတို့ရဲ့စိတ်ခံစားမှုတွေအပေါ်သူတို့ရဲ့စိတ်ပြောင်းပဲ့မှုတွေအပေါ်မှာကျွန်တော်နိုင်ငံမှာရှိတဲ့ပြည်သူပြည်သားနိုင်ငံသူနိုင်ငံသားအားလုံးဒီနေ့ယခုလိုနိုင်ငံရေးသမားတွေအကွက်ကွက်ပြပြဖြစ်ကုန်ရတဲ့အကြောင်းရင်းတွေတိုင်းရင်းသားတွေအကွက်ပြပြပြည်သူတွေခံစားနေရတဲ့ဒုက္ခတွေပြည်သူတွေမြောက်များစွာအသက်တွေဆုံးရှုံးခဲ့ရတဲ့ဒုက္ခတွေဒါရဝင်ကျယ်များအပါဝင်ခရင်ဒုက္ခတွေရှမ်းဒုက္ခတွေများအပါဝင်ဒီကိုကံဒုက္ခတွေများဝါဒုက္ခတွေများကိုကံတွေလည်းဒုက္ခတွေပဲတိုင်းရင်းသားတွေပဲယနေ့လည်းသူတို့တွေစိုက်ပွဲတွေဖြစ်အကုန်ပါတယ်ကျွန်တော်ပြောချင်တာအလုံးရဲ့တရားခံစေကောင်းဆောင်များပဲစည်ရီကောင်းဆောင်များပဲသူတို့တွေရဲ့မတည်ငြိမ်မှုတွေမပြတ်သားမှုတွေစိတ်အပြောင်းလဲမြန်မှုတွေသူတို့စိတ်ထင်ရလုံနေမှုတွေအဲ့ဒီစိတ်ထင်ရလုံနေမှုကနေပြီးတော့သူတို့ရဲ့အဖွဲ့ဝင်တွေဖြစ်တဲ့သူတို့ရဲ့ကြုံကြီးကြုံငယ်များပါခံစားနေရတာပြောချင်တာကမြန်မာနိုင်ငံမှာကြီးကြီးတဲ့ချမ်းသာနေတာသူတို့အထိပ်ပိုင်းတစုပါအောက်ခြေမှာရှိတဲ့တမတော်သားများဘလောက်ဆင်းရဲဒုက္ခရောက်နေလဲဆိုတာဘလောက်မျက်နာငယ်နေရလဲဆိုတာအဲ့ဒီရဲ့သားသမီးများတွေအငက်ဘေးနဲ့ကြုံပြီးဘလောက်မျက်နာငယ်နေရတယ်လဲဆိုတာသူများတွေစားချင်တိုင်းမစားရဝတ်ချင်တိုင်းမဝတ်ရဘဝတမ်တော်ရဲ့လိုင်းကန်းတွေမှာစုပ်ပြက်စွာနေနေရတယ်ဘဝမြို့တိုင်းမြို့တိုင်းမှာရှိတယ်တရင်တက်ဖွဲ့တွေမှာရှိတယ်အောက်ခြေရဲဘော်တမ်တော်သားများဘလောက်ထိလူပဝန်းကျင်အတိုင်းဝိုင်းကနေအပြင်ကိုရောက်ကျွန်တော်တို့ကကဲထုတ်ပေးရမှာကျွန်တော်တို့ကသူတို့ကိုကျုံမိုင်ရှင်ကြီးများရဲ့အချင်းသားဖြစ်နေတာကိုကျွန်တော်တို့ပြည်သူတွေကသွားကဲထုတ်ရမှာသူတို့ကိုကျွန်တော်တို့ကအပြစ်ပြောရမှာမဟုတ်ဘူးခင်ဗျာအဲ့ဒီလူတွေဟာတကယ်ကိုဒုက္ခရောက်နေကြတာဒါပေမဲ့လေကျွန်တော်တို့ကတော့သူတို့ဘက်ကပါတယ်ဆိုပြီးတော့ပြောတာဒါတကန်တာကျွန်တော်ပြောချင်တာကဒီစနစ်ရဲ့စိုးကျိုးကိုအားလုံးခံစားနေရတာလက်တဆုပ်စာစစ်ကောင်းဆောင်များနဲ့စစ်ကောင်းဆောင်သားသမီးများတွေပဲပြောချင်တာကဗိုလ်ချုပ်ရွာတွေပေါ့သူတို့တွေပဲကောင်းစားနေကြတာကျွန်တော်လူအားလုံးနိုင်ငံသူနိုင်ငံသားများအားလုံးတိုင်းရင်းသားကောင်းဆောင်များအားလုံးရုပ်စွာဆုံးလို့ကျွန်တော်ပြောထားပြီးသားနော်ဒေါ်သက်သက်ခိုင်တို့အပါဝင်ဒေါ်အင်းနီစေတို့အပါဝင်ဖိုတိုမန်းကြီးမန်တို့အပါဝင်ဦးသိန်းကြီးတို့အပါဝင်ခံစားနေရတာအဲ့တော့ပြည်သူတွေခံစားနေရတာဆိုရင်တော့ပူဆိုးပြီပေါ့ဒါကိုကျွန်တော်တို့ကရှင်းရှင်းလင်းလင်းသုံးသပ်နိုင်ပြီဆိုရင်မြန်မာနိုင်ငံရဲ့အနာဂတ်ဟာကျွန်တော်တို့နိုင်ငံသူနိုင်ငံသားများအားလုံးရဲ့လက်ထဲမှာပဲရှိတယ်ကြိုးကျင်တာကကျွန်တော်တို့ဒီပြည်သူပြည်သားများစီးလုံးညီညွတ်စွာနဲ့ဒီကနေ့တယောက်ရေးသလိုစိတ်ဝေဒနာရှင်တစုကိုလက်ထဲကနေမြန်မာနိုင်ငံကိုကယ်တင်ဖို့အချိန်ကြာပြီဒါကိုကျွန်တော်တို့စီလုံးလုံးညီညွတ်စွာနဲ့ကျွန်တော်တို့ချီတက်လိုက်ရင်ပိတ်ဆက်မှုတွေ sacrifice တွေတော့ရှိမှာပေါ့ကျွန်တော်တို့လူကျင်တဲ့ပန်းနိုင်ကိုမှတ်ပါတယ်ကျွန်တော်ဒီစကားကိုအပြည့်အဝလက်ထက်လက်ခံပါတယ်နွားကိုပလတာကျွေးလို့မရဘူးဆိုတော့မှတ်ပါတယ်ဒါကြောင့်ကျွန်တော်ပြောနေတာလေစစ်ရေးနိုင်ငံရေးလို့ကျွန်တော်ပြောနေတာကျွန်တော်တို့ကိုတရားချဖို့ပြောနေတာမဟုတ်ဘူးလက်ရှိအရှိတရားတစ်ခုကိုကျွန်တော်ကထောက်ပြပြီးသက်ကာလမှာကျွန်တော်တို့ဒီမိုကရေစီဘက်တော်သားများကနိုင်ငံရေးကြေးမှုကိုလိုချင်ရင်အဲ့ဒီနိုင်ငံရေးကြေးမှုနဲ့အဲ့ဒီနိုင်ငံရေးကြေးမှုကိုယုံကြည်သောနိုင်ငံသူနိုင်ငံသားများအားလုံးအစ်တီထဲမှာမှကရတော်ကသူတို့လက်အောက်မှာရှိတဲ့ကြုံကြီးကြုံငယ်ဒုက္ခရောက်နေတဲ့လူများအားလုံးအပါဝင်ကိုကယ်ထုတ်ဖို့အတွက်ကျွန်တော်တို့မှစီရေးလိုအပ်တယ်။ကျွန်တော်ပလာတာကြည့်ဖို့တခွန်းမှမပြောပါဘူး။ဒါအဖြစ်ပြက်တစ်ခုကိုထောက်ပြတာ။ပြောချင်တာကကျွန်တော်တို့လိုချင်တဲ့စနစ်တစ်ခုကိုကာကွယ်ဖို့အတွက်ကျွန်တော်တို့မှာစည်ရည်လိုအပ်တယ်စည်ရည်နဲ့ကျွန်တော်တို့ကကျွန်တော်တို့စနစ်ကိုကာကွယ်ပြီးတကားလားအဲ့ဒီစည်ရည်သည်နိုင်ငံသူနိုင်ငံသားများကိုကာကွယ်ဖို့နဲ့နိုင်ငံတော်ကိုလာရောက်ထိပါတောက်ရှက်မဲ့နိုင်ငံသားရန်များကိုကာကွယ်ဖို့မှာထားပြီးကျွန်တော်တို့ပြည်သူပြည်သားများကနိုင်ငံရေးကြီးမှုကိုတိဆောက်တော့အဲ့ဒီနိုင်ငံရေးကြီးမှုသည်အခုကျွန်တော်ပြောတဲ့သာယာသောဒီမိုကရေစီကို
အပြည့်ဝခိုးချရမယ်လို့တော့ကောင်းမှမပါဘူး။ဒါမဲ့အခြေခံအားလုံးဒီသူတွေအားလုံးအတွက်ဆိုတဲ့အခြေခံအနေနဲ့ကျွန်တော်သွားပြီးညှိနှိုင်းကြမယ်။ကျွန်တော်ညီကုံမောင်နှမတွေတိုင်းသားညီကုံမောင်နှမတွေအားလုံးအပေးယူနဲ့ညှိနှိုင်းကြမယ်ဆိုရင်ကျွန်တော်လူချင်းနဲ့သာယာသောလူပေါင်းကိုအဲ့ဒါပဲလीအဲ့ဒါပဲကျွန်တော်လည်းကြားပါတယ်သူတို့ကျန်းမာရေးဝန်ကြီးဌာနကဘလို့ဖွင့်မလဲဆိုတာအဲ့ဒါပဲကျွန်တော်ပြောပြောနေ data နဲ့ flexible အဲ့တော့ကျွန်တော်တို့လူချင်းနဲ့နိုင်ငံရေးစနစ်တစ်ခုကိုဖန်တီးနိုင်ပြီးတကယ်ယနေ့ခံစားနေရတဲ့ဒုက္ခများအလုံးပျောက်ဆုံးသွားနိုင်မယ်လို့ကျွန်တော်ကတော့အပြည့်အဝယုံကြည်တဲ့အတွက်ကျွန်တော်ဒီ soft power အရာဘာပြောကျွန်တော် hard power ကိုတော့မပြောချင်ပါဘူးဒါပေမဲ့ hard power အနေနဲ့တစ်ခုလေးကျွန်တော်အာရုံရလဲတစ်ခုလေးပြောလိုက်ဦးမယ်ထောက်လိုက်ရင်ပါလေဥကရရောမှာဒီကိုရီးယားကားတကားကျွန်တော်ခဏလေးဖြတ်ကနေကြည့်လို့သတိခေါင်းထဲသတိဝင်လာတာထောက်လိုက်ရေးဆိုတာအစင်းစင်းရှိတယ်နော်ကိုလူတယောက်ကိုနောက်လူတယောက်ကရှဲဒိုးလိုက်တာအဲ့ဒီရှဲဒိုးလိုက်တဲ့လူကိုနောက်ကိုလူတယောက်ကဒုတိယရှဲဒိုးပြန်ရှဲဒိုးလိုက်မှာအဲ့ဒုတိယရှဲဒိုးတတိယရှဲဒိုးအဲ့လိုအစင်းစင်းရှဲဒိုးလောက်ထားမှာထောက်လိုက်ရေးဆိုတာပြောချင်တာကဥသူတို့ပြောနေတရှိုးတလန်ကိစ္စအနည်းဆုံးအနောက်နိုင်ငံထောက်လန်းရေးတွေကကဘာမှာဘာလို့နာမည်တော်နေလဲအဲ့ဒါမျိုးရှဲဒို90လောက်ခံထားတာဒါပေမဲ့အဲ့ဒီရှဲဒိုပထမရှဲဒိုဒုတိယရှဲဒိုတတိယရှဲဒိုသရုတ်တရှဲဒိုကိုသူတို့အချင်းချင်းလည်းမသိဘူးနော်အပေါ်ကမာစတာမိုင်းတယောက်ပဲသိတာအဲ့ဒီစနစ်နဲ့ကျွန်တော်တို့တချို့ဇလန်တွေကိုပေါ်သွားမှာဒါတော့ကျွန်တော်နည်းနည်းလေးပေါ့ဒါတော့ပြောလိုက်တာဒါပေမဲ့ကျွန်တော်ပြောသလိုကျွန်တော် soft power ကိုပဲအဓိကဦးစားပေးတာပါ hard power ကိုဝင်မပြောပါဘူးဒါကြောင့်ကျွန်တော်ရဲ့ဒုတိယဘိုင်းအနေနဲ့လက်ရှိမြန်မာနိုင်ငံရဲ့ပြည်သူတွေအားလုံးဖြစ်ပျက်နေတဲ့အခင်းချင်းအားလုံးဒီစစ်ကောင်ဆောင်များကသာတာဝန်ရှိတယ်ဆိုတဲ့အကြောင်းကိုပြောကြလို့ရင်ဂျီရောဘူးနိုင်ကိုနိုင်ရမည်ပြောချင်တာကကျွန်တော်တို့ဒီမှန်ကန်သောလမ်းကြောင်းကိုတကယ်သွားနေတာအဲ့ဒီလမ်းကြောင်းကိုရဖို့တဲ့ပြည်သူတွေတကယ်စည်းလုံးနေပြီကျွန်တော်တို့ဆက်ပြီးတော့ချီတက်ဖို့ပဲလိုတာအဲ့ဒီအနေစီတဲ့ရင်ကျွန်တော်လိုချင်တဲ့စနစ်ကိုရောက်ရမယ်ကျွန်တော်ပြောထားပြီးသားနော်အဲ့ဒီစစ်ကောင်းဆောင်များကသာမနှောက်ရှက်ခဲ့ရင်ကျွန်တော်တို့ဒီကိုရီးယားနိုင်ငံနဲ့ချမ်းသာနေပြီအဲ့ဒီချိန်မှာကိုရီးယားနိုင်ငံကဒီစိတ်မဟုတ်ဘူးခင်ဗျာကျွန်တော်တို့လူမျိုးတွေချမ်းသာနိုင်တဲ့အခွင့်အရေးတွေအားလုံးကိုသူတို့လူယူသွားလိုက်တာအဲ့ဒီချမ်းသာလာတဲ့အခွင့်အရေးပြည်သူတဦးကြီးတဦးရဲ့ဒနာတွေအားလုံးကိုသူတို့တစုကနေပြီးတော့ကြီးကြီးတက်ယူသွားပြီးဘီလီယံနာတွေဖြစ်ကုန်တာကျွန်တော်တို့စီးရမယ်ပြိုင်ကားတွေကျွန်တော်တို့စီးရမယ်ဆေးရုံတွေကျွန်တော်တို့ကိုယ်တိုင်စိန်ခံပြီးတော့ ICU တွေမှာအခုလိုရမယ်အခွင့်အရေးတွေကျွန်တော်တို့ပြည်သူတွေရဲ့ပခုံးတွေမှာ Pfizer ကာကွယ်ဆေးတွေအရှံပဲအခုနေမှာနှစ်ကြိမ်သုံးကြိမ် Booster ပို့စင်းနဲ့ထိုးနေရမယ်အခွင့်အရေးတွေအားလုံးကိုဒီစစ်ကောင်းဆောင်များယူရတယ်ဆိုတာကိုထောက်ပြလို့ရင်အရေးတော်ပုံနိုင်ကုန်နိုင်ရမယ်အားလုံးမင်္ဂလာပါကျွန်တော်တတိယပိုင်းသရုပ်တာပိုင်း10ပိုင်းပြောဖို့စဉ်းစားထားပါတယ်အားလုံးမင်္ဂလာပါ